This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time. Mingla ba kamya. အမျိုးသားညီညွတ်ရေးအစိုးရရဲ့အတန်လွင့်ဌာနရေဒီယိုအန်ယူဂျီကိုမနက်ပိုင်း၈နာရီခွဲမှလိုင်းတို25မီတာ၁ကုန်ဒသမ96မဂါဟတ်ဇ်ညပိုင်း၈နာရီခွဲမှလိုင်းတို25မီတာ၁ဒသမ96မဂါဟတ်ဇ်တို့မှဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေ။အခုချိန်ကစပြီးရေဒီယိုအန်ယူဂျီအစီအစဉ်တွေကိုဓာတ်ရိုက်အတန်လွင့်ပေးနေပါပြီ။ မင်္ဂလာနံနက်ခင်းပါရှင်ရေဒီယို NGO နားဆင်နေကြတဲ့မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝဘေးဆရာနာရှင်ပြည်တော်အနေကင်ဝေးပြီးကိုစိတ်နှပါပေးကင်းလုံခြုံကြပါစေလို့ရေဒီယို NGO အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ဒီကနေ့ဇူလိုင်လ19ရက်နေ့အာဇာနီနေ့ရေဒီယို NGO ရဲ့မနက်ခင်းအစီအစဉ်လေးကိုစတင်ထုတ်လွှင့်ပေးတော့မှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ရေဒီယို NGO ရဲ့စီးရီးသတင်းကောင်းထုတ်ချက်ကိုမင်းယူမှဖတ်ကြားတင်ပြမှာဖြစ်ပါတယ်ရှင်။မင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်ဇူလိုင်လ19ရက်မနက်ခင်းမှာတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့မင်းယူပါပထမဦးစွာမြိုင်မြို့နယ်အတွင်းစစ်ကောင်စီကိုအရှိန်မြင့်တိုက်ခတ်ရန်တော်လိုင်းရေးတပ်ဖွဲ့၈ဖွဲ့ပူးပေါင်းတဲ့သတင်းကိုတင်ပြပေးပါမယ်ဇူလိုင်18ရက်နေ့တွင်မကွေးတိုင်းမြိုင်မြို့နယ်အတွင်းအကြမ်းဖက်စစ်ကောင်စီကိုအရှိန်မြင့်တိုက်ခတ်ရန်တော်လိုင်းရေးတပ်ဖွဲ့၈ဖွဲ့ပူးပေါင်း၍အိတ်ပလက်အညာမြေစစ်စင်ရေးမဟာမိတ်အင်အားစုများဖွဲ့စည်းလိုက်ကြောင်းမြိုင် Village People's Revolution Force MVPRF မှသတင်းထုတ်ပြန်ပါတယ်မြိုင်မြို့နယ်အတွင်းရှိတော်လိုင်းရေးဖွဲ့စည်းများဖြစ်ကြသောအလင်းနှံပျောက်ကြားတပ်ဖွဲ့မြိုင် Scorpion People Defense Force ဇာမနီပျောက်ကြားတပ်ဖွဲ့ UAV Fighter Phoenix People Defense Force အောင်ကျော်သေးပျောက်ကြားတပ်ဖွဲ့မဟုရလင်းနှံတပ်ဖွဲ့နှင့်မြိုင် Village People's Revolution Force MVPRF တို့သဘောတူလက်မှတ်ရေးထိုးကပူးပေါင်းလိုက်ခြင်းဖြစ်တယ်လို့သိရပါတယ်အဖွဲ့အစည်းထဲမှာ drone စစ်ဆင်ရေးချိန်မုံရေးတွေပါပြီးနောက်ပိုင်းစစ်ဆင်ရေးတွေကိုအချိန်မြင့်မြင့်နဲ့အဆက်မပြတ်လုပ်သွားဖို့အတွက်ဖြစ်ကြောင်းသိရပါတယ်အညာမြင့်စစ်ဆင်ရေးမဟာမိတ်အင်အားစုများအနေဖြင့်အချက်၈ချက်ကိုသဘောတူလက်မှတ်ရေးထိုးခဲ့ပြီးအနာသိန်းစစ်အုပ်စုကိုတွန်းလှန်တိုက်ခတ်ချိန်မုံရတွင်တော်လိုင်းရဲဘော်တအူးချင်းတော်၎င်းအစုအဖွဲ့တော်၎င်းစီးလုံးညီညွတ်စွာဖြင့်အကောင်းဆုံးလှုပ်ဆောင်နိုင်ရန်စစ်ဆင်ရေးအချိန်မြင့်ဆောင်ရွက်နိုင်ရန်နှင့်စစ်အာဏာရှင်ကိုအလင်းအမြန်တိုက်ခတ်ချိန်မုံသွားရန်ရည်ရွယ်ဖွဲ့စည်းလိုက်ခြင်းဖြစ်ကြောင်းဖော်ပြထားပါသည်ဒုတိယသတင်းအနေနဲ့မဟုတ်အရှိပိုင်းတွင်စစ်စခန်း၅ခုနှင့်လက်နက်ခဲယံအချို့ကိုသိမ်းပိုက်ရရှိတဲ့သတင်းကိုတင်ပြပေးပါမယ်။တအောင်းပြည်တပ်မှနှစ်နယ်မြေမကုံမြို့နယ်အရှိပိုင်းစစ်ကောင်စီတပ်လပခခလာရက8188တပ်ဖွဲ့ဝင်များမှထိုးစစ်ဆင်တိုက်ခိုက်လာသောကြောင့်ရေကန်တောင်နှင့်ပမ်းမထိပ်ရွာအနီးတစ်ဝိုက်နှင့်ဇူလိုင်လ18ရက်မနက် 10:15 မိနစ်အချိန်တွင်လည်းလေးမျက်နှာဖျားမောနီယာကျောင်းညောင်သုံးပင်ပရမားစီရီအနီးတစ်ဝိုက်တွင်စစ်ကောင်စီတပ်နှင့်တအောင်းတပ်မတော် TNLA အပေါင်းမကုံပြူဟာ PDF ပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ကြောင်း TNLA ကသတင်းထုတ်ပြန်ပါတယ်မုံကုံမြို့အရှိပိုင်းတွင်ရေကန်တောင်စခန်းတာဝါတိုင်းစခန်းဗရမားစီရီစခန်းညောင်သုံးပင်စခန်းဖောင်တော်ဦးအနီးရှိစခန်းနှင့်လက်နက်ခဲယံအချို့တို့ကိုသိမ်းပိုက်ရရှိခဲ့တယ်လို့သိရပါတယ်အလားတူတက်မာနှစ်နယ်မြေကြောင်မဲမြို့နယ်စစ်ကောင်စီတပ်ခမရ901တပ်ဖွဲ့ဝင်များမှတပ်ပြင်ပသို့ထိုးစစ်ဆင်လာသောကြောင့်တပ်စခန်းအနီးတစ်ဝိုက်တွင်ရင်ဆိုင်တိုက်ပွဲဖြစ်ပွားခဲ့ပြီးညနေ 6:02 မိနစ်အချိန်တွင်လည်းကြောင်မဲတိုးဂိတ်အေရှာဝေါ်အနီးတစ်ဝိုက်တွင်စစ်ကူဖြစ်တင်းလာသောစစ်ကောင်စီတပ်နှင့်တောင်းတမရ DNL တို့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဖော်ပြထားပါတယ်။တမဟာနှစ်နယ်မြေဗန်ပွဲတွင်တပ်ဆွဲထားသောစစ်ကောင်စီတပ်မှဒဲခေါ်ရွာသို့ drone ဖြင့်ဘုံ18လုံး jet fighter ဖြင့်6ကြိမ်အရတားပြည်သူများကိုရည်ရွယ်ချက်ရှိရှိပစ်ခတ်တိုက်ခိုက်ခဲ့ပြီးကြောင်မဲမြို့နယ်ကျွဲကုန်းရွာအနီးတစ်ဝိုက်တွင်ဝိုင်းတွဲဖြင့်ဘုံ48လုံးလာရောက်ပစ်ခတ်တိုက်ခိုက်ခဲ့ကာမုံမိတ်မြို့နယ်စစ်ကောင်စီဗျူဟာကုန်းမှနေ၍တောင်ကိုင်းရွာသို့ drone ဖြင့်ဘုံ2လုံးလာရောက်ကျဲချခဲ့ကြောင်းထုတ်ပြန်ထားပါတယ်။ဆလဘီမရယာမြို့နယ်ကတိုက်ပွဲအတွင်စစ်ကောင်စီတပ်သား2ဦးကိုအရှင်ဖမ်းမိပြီးလက်နက်ခဲယံများသိမ်းပတ်ရရှိတဲ့သတင်းကိုတင်ပြပေးပါမယ်။မန္တလေးတိုင်းမရယာမြို့နယ်ကတိုက်ပွဲအတွင်စစ်ကောင်စီတပ်သား2ဦးကိုအရှင်ဖမ်းဆီးရမိခဲ့ပြီးလက်နက်ခဲယံများသိမ်းပတ်ရရှိခဲ့တယ်လို့ရွှေဘိုခရိုင်အမှတ်18တရင်ကသတင်းထုတ်ပြန်ပါတယ်။မရယာမြို့နယ်ကဘုံကြီးကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကို MD1 PDF ပူးပေါင်းအဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့ရမှာစုတ်ခွာထွက်ပြေးလာတဲ့စစ်ကောင်စီတပ်သားများကိုရွှေဘိုခရိုင်အမှတ်18တရင်နဲ့နယ်မြေခံပကဖများကလမ်းမ
ဖြတ်တောက်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။အဆိုပါတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်သား2ဦးကိုအရှင်ဖမ်းဆီးရမိခဲ့ပြီးပဇင်ကလျားစုတ်ခွာထွက်ပြေးသွားကြက MA11 တနက်တလက် G3 တနက်တလက် BA160 မမကွန်မန်ဒိုစိန်ပြောင်းတစ်ခုတို့ကိုတင်းဆဲရမိခဲ့တယ်လို့ဖော်ပြထားပါတယ်။ဆလဘီစစ်ကောင်စီတပ်ဖွဲ့ဝင်များလိုက်ပါလာသောဖောကားတစီပြခတ်တိုက်ခိုက်ခံရပြီးထိခိုက်ဒေဆုံးမှုများပြားခဲ့တဲ့တဲ့တင်ကိုတင်ပြပေးပါမယ်။မကွေးတိုင်းတရက်ခရိုင်မင်းနှုံမြို့ပသိမ်မုံရွာကားလမ်းမပေါ်ကကြောက်တိုင်ကျေးရွာနဲ့ပန်းမင်ကုန်းကျေးရွာကြားလမ်းမိုင်းတနေရာမှာစစ်ကောင်စီတပ်သားများလိုက်ပါလာတဲ့ဖောကားတစီကိုစောင့်ကြိုပြခတ်တိုက်ခိုက်ခဲ့တယ်လို့မင်းနှုံပကဖကတဲ့တင်ထုတ်ပြန်ထားပါတယ်။ဇူလိုင်18ရက်ညနေ9:20မှာစစ်ကောင်စီတပ်အင်အား40နီးပါးလိုက်ပါလာတဲ့အဖြူရောင်ဖောကားတစီကိုပြခတ်တိုက်ခိုက်ခဲ့ရာဒုဗိုလ်မှူးမင်းအောင်ကျော်လင်းနဲ့ရင်းမောပါလာသူအယောက်20ကြီထိမှန်ခဲ့တယ်လို့ဆိုပါတယ်။အဆိုပါဖောကားမှာမင်းနှုံစေးယုံကိုမောင်းပြေးသွားခဲ့ပြီးစေးယုံကိုပိတ်ဆို့ကတမျိုးလုံးကိုတရင်အမောင်ချထားပြီးမသိမရှင်းဒဏ်ရာပရဝတ်ဖြစ်နေသူများကိုတညာလုံးရေးပေါ်စေကူတမှုပြုတ်လုခဲ့ကြတယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်သား6ဦးသေဆုံးက15ဦးဒဏ်ရာပြင်းထန်ရခဲ့တယ်လို့အတွင်းသတင်းပေးချက်တွေအရသိရကြောင်းမင်းနှုံမြို့နယ်ပကဖကပြောပါတယ်။ယခုစစ်စင်ရေးကိုမင်းနှုံမြို့နယ်ပကဖမင်းလားမြို့နယ်ပကဖမကွေးမြို့နယ်ပကဖUnited States of Burma Army USBA, West River Army WRA, Key of Revolution Guerrilla Force စတဲ့မဟာမိတ်အင်အားစုများကူညီအားဖြင့်ပူးပေါင်းဆောင်ရွက်ခဲ့ကြတယ်လို့သိရပါတယ်။ထို့အပြင်ပြီးခဲ့တဲ့ဇူလိုင်15ရက်ကအထက်မင်းလားမြို့နယ်ဗန်းမြင်ကျေးရွာအနီးဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမှာလည်းစစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးပြီး14ဦးဒဏ်ရာရခဲ့ပါသေးတယ်။ဆလဘီမင်းလားမြို့နယ်ဇေယချောင်းအုပ်စုအုပ်ချုပ်ရေးမှူးနှင့်မြို့တင်မြို့နယ်တီးကုန်းရွာအုပ်ချုပ်ရေးမှူးသားအဖတို့ပြစ်ခတ်ရှင်းလင်းခံရတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ဇူလိုင်လ18ရက်နေ့နက်9:10မိနစ်တွင်ပဲခူးတိုင်းတာယာဝတီခရိုင်မင်းလားမြို့နယ်ချောင်းနာကျေးရွာတွင်နေထိုင်သည့်ဇေယချောင်းအုပ်စုအုပ်ချုပ်ရေးမှူးအောင်မြင်ဦးအားဇေယချောင်းရွာဖုန်ကြီးချောင်းအနီးလမ်းမပေါ်၌ဆိုင်ကယ်စီးလာစဉ်မှာတာယာဝတီခရိုင်တပ်ရင်း3800တပ်ခွဲ2တပ်ခွဲ3နှင့်မင်းလားမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ရဲဘော်များမှတနက်ဖြန်17ချက်ပြစ်ခတ်ရှင်းလင်းပြီးလက်ပစ်ဘုံတလုံးကြီး26တောင်းငွေကျပ်8000နဲ့အခြားတပ်သေးကံကပ်ပြားများအားတင်းဆဲရရှိခဲ့တယ်လို့သိရပါဗျ။အုပ်ချုပ်ရေးမှူးအောင်မြင်ဦးဒီလူငယ်များအားစစ်မှုထမ်းရန်ချင်းချောက်လူစုကငွေကြေးကောက်ခံခြင်းစစ်ကောင်စီထံမမှန်သတင်းပေး၍ပြည်သူများအားဖမ်းဆီးခိုင်းခြင်းစစ်ကောင်စီထံတော်လိုင်းရဲဘော်များ၏သတင်းများအားထောင်လန်းပေးပို့ခြင်းများလုပ်ဆောင်နေသောကြောင့်အခုလိုအရေးယူရခြင်းဖြစ်တယ်လို့ဖော်ပြထားပါဗျ။အလားတူဇူလိုင်လ18ရက်နေ့မွန်းလွဲ3:00ခန့်တွင်မကွေးတိုင်းမြို့တင်မြို့နယ်အတွင်းရှိတီးကုန်းကျေးရွာမှအုပ်ချုပ်ရေးမှူးထွန်းထွန်းဆိုသူနှင့်၎င်းသားဖြစ်သူတို့ကိုနေအိမ်တွင်တော်လိုင်းတက်ဖွဲ့များကဝင်ရောက်ပစ်ခတ်တိုက်ခတ်ရာတနက်ကြီး၈ချက်ထိမှန်ပြီးတေဆုံးခဲ့ကြောင်းဒေါင်းစစ်တီပျောက်ကြားတက်ဖွဲ့ထံမှသိရပါဗျ။အုပ်ချုပ်ရေးမှူးထွန်းထွန်းနှင့်သားဖြစ်သူတို့သည်မြို့တစ်တကြော၌အကြံဖတ်စစ်ကောင်စီအလိုကျစစ်မှုထမ်းတပ်သားတင်များအတင်းအဓမ္မကောက်ခံခြင်းကျေးရွာမှပြည်ပရောက်ပြည်သူများထံမှတလတသိန်းကောက်ခံခြင်းအိမ်တအိမ်ဆောက်လင်အိမ်ပုံစံပေါ်မူတည်၍အခွန်ကောက်ခံခြင်းတော်လိုင်းအစကတည်းကပြည်သူများကိုဒုက္ခပေးဖိနှိပ်ခြင်းများကြောင့်ပစ်ခတ်တိုက်ခတ်ခဲ့ခြင်းဖြစ်ကြောင်းဖော်ပြထားပါဗျ။ဆလဘီတဖက်သက်အပြည့်ရထားတဲ့၄ရက်တာအတွင်းစစ်ကောင်စီရဲ့၄ချောင်းနဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရသာ18ဦးသေဆုံးက19ဦးဒဏ်ရာရတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။တဖက်သက်အပြည့်ရရန်ညွှန်ကြားခဲ့တဲ့ဇူလိုင်လ15ရက်မှ18ရက်နေ့ည12:00အတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့၄ချောင်းပစ်ခတ်တိုက်ခိုက်မှုကြောင့်အရသာ18ဦးသေဆုံးပြီး19ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ PSLF TNLA ကထုတ်ပြန်ထားပါတယ်။ဇူလိုင်လ18ရက်နေ့မှာမဟုတ်အရှိပိုင်းကုန်းမြင့်တာယာမင်းဒရာရဲ့ဖောင်တော်ဦးဖျားဟပ်ပလာရဲ့နဲ့မြို့မရက်ွက်တို့တွင်စစ်ကောင်စီလက်နက်ကြီးကြောင့်တိလရှင်3ပါးအပါအဝင်အရသာ9ဦးသေဆုံးခဲ့ပြီး10ဦးဒဏ်ရာရခဲ့တယ်လို့ဆိုပါတယ်။ထို့အပြင်ဇူလိုင်လ18ရက်ကလည်းကြောင်မဲမြို့ခုံမုံတစ်ဆက်ဝင်းတဲ့စစ်ကောင်စီရဲ့လက်နက်ကြီးကြားရောက်ပောက်ကွဲခဲ့တာကြောင့်ဒေသခံ3ဦးသေဆုံးခဲ့ပြီးမိုးကုတ်ညောင်လေးပင်ရက်မှာလည်းမြို့သား2ဦးလက်နက်ကြီးထိမှန်ဒဏ်ရာရခဲ့ပါတယ်။အလားတူဇူလိုင်လ16ရက်တွင်စစ်ကောင်စီရဲ့အတွဲလိုက်ဒုံးပစ်ခတ်မှုကြောင့်မိုးကုတ်အနောက်ပိုင်းကျက်ပြင်အုပ်စုပန်းချယ်ရီရက်ွက်နေအရသား2ဦးသေဆုံးက5ဦးဒဏ်ရာရခဲ့တယ်လို့သိရပါတယ်။၎င်းအပြင်ဇူလိုင်လ15ရက်ကလည်းကြောင်မဲမြို့မှာစစ်ကောင်စီမှလက်နက်ကြီးဇက်တိုက်ပစ်ခတ်ခဲ့တာကြောင့်အရသား2ဦးသေဆုံးသွားခဲ့ပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ကြောပြန်10နှစ်ခွန်စစ်စင်ရေး24ရက်အတွင်းစစ်ကောင်စီကအရသားများရှိရာကိုဥတီပြီးလေကြောင်းနဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်အရသားစုစုပေါင်း94ဦးသေဆုံးပြီး132ဦးဒဏ်ရာရခဲ့တယ်လို့ PSLF TNLA ရဲ့ထုတ်ပြန်ထားချက်အရသိရပါတယ်။ယခုနောက်ဆုံးအနေနဲ့တီဘောမြို့နယ်အတွင်းရောက်ရှိလာသည့်စစ်ဘေးရှောင်ပြည်သူများကို SSPB SSA မှစာနယ်ရိက္ခာနှင့်ငွေကြေးကူညီထောက်ပံ့ပေးတဲ့တဲ့တင်ကိုတင်ပြပေးပါမယ်။ဇူလိုင်လ18ရက်နေ့တွင်ရှမ်းပြည်နယ်မြောက်ပိုင်းစစ်ကောင်စီနှင့်ညီနောင်မဟာမိတ်ဖြစ်သည့် TNLA MMDA တို့ကြားဖြစ်ပေါ်နေသည့်တိုက်ပွဲများကြောင့်
တီဘောမြို့နယ်အတွင်းရှိနန့်လန်မြို့နှင့်မိုင်းခေးကျေးရွာဘုံကြီးကျောင်းတို့ထွက်ပြေးရောက်ရှိလာကြသည့်စစ်ပေးဆောင်ပြည်သူစုစုပေါင်း944ဦးအတွက်ရန်ပီတိုးတက်ရေးပါတီရန်ပီတက်မတော် SSPP SSA မှငွေကျပ်105သိန်းအပါအဝင်စားနပ်ရိက္ခာများကိုကူညီထောက်ပံ့ပေးခဲ့ကြောင်း SSPP Info ကသတင်းထုတ်ပြန်ထားပါတယ်။စံ105အိတ်မြေဘဲစီ71ဘုံနဲ့ကျပ်ဥ71ကပ်အပြင်စစ်ပေးဆောင်တွေအတွက်ငွေကျပ်105သိန်းကိုလည်းစစ်ပေးဆောင်ကူညီထောက်ပံ့ရေးကော်မတီတွေကိုပေးအပ်ခဲ့ကြောင်းဖော်ပြထားပါတယ်။အခုတင်ပြခဲ့တဲ့စစ်ရေးသတင်းကောက်နှုတ်တွေကိုတော့ Radio NUG သတင်းတောက်မင်းတီဟန်မင်းစစ်သွေးနဲ့ Carshell တို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ Radio NUG ရဲ့မနက်ခင်းအစီအစဉ်လေးကိုနားဆင်နေရတာဖြစ်ပါတယ်အခုဆက်လက်ပြီးနောက်ဆုံးရပြည်တွင်းသတင်းများကိုတော့မျိုးဦးမိုင်မှဖတ်ကြားတင်ပြမှာဖြစ်ပါတယ်ရှင်မင်္ဂလာပါသောတာရှင်များရှင်အခုချိန်ကစပြီး Radio NUG ရဲ့မနက်ခင်းပြည်တွင်းသတင်းများကိုတင်ပြပေးပါမယ်ကျွန်မအနွေဦးမိုင်းပါအခွန်အောက်တွေကိုတော်လှန်ရေးအတွက်ထိထိမိမိဖြည့်ဆည်းနိုင်ကြဖို့ပြည်တော်စုဝင်ကြီးချုပ်ပြောကြားတဲ့သတင်းကိုတင်ပြပေးသွားပါမယ်။အခွန်အောက်တွေကိုတော်လှန်ရေးအတွက်ထိထိမိမိဖြည့်ဆည်းနိုင်ကြဖို့ပြည်တော်စုဝင်ကြီးချုပ်မန်းဝင်းခိုင်တန်းကပြောပါရယ်။ဇူလိုင်18ရက်ကြားကာလဒေသန္တရပြည်ထောင်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီအစည်းအဝေးအမှတ်စဉ်26မြင်းဆောင်2024ကျင်းပရာမှာပြည်တော်စုဝင်ကြီးချုပ်ကပြောပါရယ်။စကိုင်း၊မန္တလေး၊မကွေးကဒေသအချို့မှာလည်းအယောင်ရီမြင့်ရင်မြင့်တက်လာတာကြောင့်လူနေအိမ်တွေ၊စိုက်ခင်းတွေရေမြုပ်ပျက်စီးခဲ့ရပါကြောင်းအရေးပေါ်လူသားစာနာကူညီထောက်ပံ့မှုတွေလည်းအချိန်နဲ့တပြေးညီပေးအပ်နိုင်ဖို့လိုအပ်မှာဖြစ်ပါကြောင်းကောက်ခံနေကြတဲ့အခွန်အောက်တွေကိုလည်းတော်လှန်ရေးအတွက်အဓိကလိုအပ်ချက်တွေကိုထိထိမိမိဖြည့်ဆည်းနိုင်ကြဖို့ဝိုင်းဝန်းကြိုးပမ်းကြရမှာဖြစ်ပါကြောင်းမြို့နယ်တာဝန်ရှိသူတွေလည်းဒါကိုကောင်းစွာနားလည်နိုင်ဖို့လိုအပ်တဲ့အတွက်ကော်မတီဝင်တွေအတွင်းရေးမှုအဖွဲ့တွေအနေနဲ့ကောင်းစွာလိုက်ညွှန်မှုတွေပြုဖိတ်ဖို့တိုက်တွန်းလိုပါကြောင်းဝန်ကြီးချုပ်ကဆိုပါတယ်ဆက်လက်ပြီးတက်ရောက်လာကြသောကြားကာလဒေသန္တရပြည်ထောင်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီအဖွဲ့ဝင်များမှ25မြင်းဆောင်2024တွင်ချမှတ်ထားသောဆုံးဖြတ်ချက်ရှေ့လုပ်ငန်းစဉ်များနှင့်ပတ်သက်၍ပြည်စည်းမှုအခြေအနေများနှင့်ဆက်လက်ဆောင်ရွက်ရန်ကြံရှိနေသည့်လုပ်ငန်းစဉ်များကိုချပြရှင်းလင်းပြီးတက်ရောက်လာသောတာဝန်ရှိသူများမှအကျေတဝင့်ဆွေးနွေးခဲ့ကြပါရယ်အစည်းအဝေးသို့ပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းဦးဆောင်ကပြည်ထောင်စုဝန်ကြီးများဒုတိယဝန်ကြီးများအမြင့်တက်အတွင်းဝင်များတွဲဖက်အတွင်းဝင်များနဲ့ဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့ကြရလို့သိရရှိပါရယ်ရှင်ဆလပီပြည်ထောင်စုအစိုးရနဲ့ပြည်내ဖက်ဒရယ်ယူနစ်များအကြားပူးပေါင်းဆောင်ရွက်ရေးကော်မရှင် FSCC နဲ့အေယာဝတီတိုင်းလွှတ်တော်ကိုစားပြုကော်မတီ CRAH တို့ပထမကြိမ်တွေ့ဆုံဆွေးနွေးတဲ့သတင်းကိုတင်ပြပါမယ်။ပြည်ထောင်စုအစိုးရနဲ့ပြည်내ဖက်ဒရယ်ယူနစ်များအကြားပူးပေါင်းဆောင်ရွက်ရေးကော်မရှင် FSCC နဲ့အေယာဝတီတိုင်းလွှတ်တော်ကိုစားပြုကော်မတီ CRAH တို့ပထမကြိမ်တွေ့ဆုံဆွေးနွေးခဲ့ပါတယ်။ဇူလိုင်18ရက်မှာအေယာဝတီတိုင်းလွှတ်တော်ကိုစားပြုကော်မတီ CRAH ကတရားဝင်သတင်းထုတ်ပြန်ပါတယ်။ပြည်ထောင်စုအစိုးရနဲ့ပြည်내ဖက်ဒရယ်ယူနစ်များအကြားပူးပေါင်းဆောင်ရွက်ရေးကော်မရှင် FSCC နဲ့အယောရီတိုင်းလွှတ်တော်ကိုစားပြုကော်မတီ CRAH ၏ပထမကြိမ်တွေ့ဆုံဆွေးနွေးမှုကို2024ခုနှစ်ဇူလိုင်လ18ရက်နေ့မွန်းလွဲ2နာရီတွင်ကျင်းပခဲ့လို့ဖော်ပြပါရတယ်။တွေ့ဆုံပွဲသို့ဖက်ဒရယ်ရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာလျှံမှုန်းစာခေါင်ပြည်ထောင်စုလူမှုကြီးကြေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးလွန်ကိုလက်ကာကွယ်ဝန်ကြီးဌာနဒူးဝန်ကြီးနိုင်ကောင်းရစတဲ့အစိုးရအဖွဲ့ဝင်များတက်ရောက်ခဲ့ကြပါရရှင်။မြန်မာပြည်သူများသည့်စကလုံးဖြင့်ပင်မဖော်ပြနိုင်သည့်ဆိုးရွားသည့်အခြေအနေများကိုကြုံတွေ့နေရကြောင်းတန်မတ်ကြီးဦးကျော်မိုးထွန်းပြောကြားတဲ့သတင်းကိုဆက်လက်တင်ပြပါမယ်။မြန်မာပြည်သူများသည့်စကလုံးဖြင့်ပင်မဖော်ပြနိုင်သည့်ဆိုးရွားသည့်အခြေအနေများကိုကြုံတွေ့နေရကြောင်းတန်မတ်ကြီးဦးကျော်မိုးထွန်းကပြောပါရယ်။ကုလသမဂ္ဂစီးပွားရေးနဲ့လူမှုရေးကောင်စီ2024ခုနှစ်အဆင့်မြင့်အရာကြီးများအဆင့်နိုင်ငံရေးရာဖိုရမ်ဝန်ကြီးအဆင့်အထွေထွေမူဝါဒရေးရာဆွေးနွေးမှုအစီအစဉ်တွေကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မတ်ကြီးဦးကျော်မိုးထွန်းကပြောပါရယ်။မြန်မာနိုင်ငံအနေဖြင့်ရေရှည်ဖွံ့ဖြိုးတိုးတက်ရေးရမှတ်ချက်များပြည်မြေရေးတွင်များစွာခက်ခဲနေပါသေးကြောင်းယခုအခါစစ်တပ်မှမတရားအာဏာသိမ်းယူမှု၄နှစ်တွင်ရောက်ရှိလာခြင်းတွင်မြန်မာနိုင်ငံ၏အခြေအနေသည်ကြေကွေးစရာအခြေအနေတွင်ရောက်ရှိနေကြောင်းမြန်မာပြည်သူများသည့်စကလုံးဖြင့်ပင်မဖော်ပြနိုင်သည့်ဆိုးရွားသည့်အခြေအနေများကိုကြုံတွေ့နေရကြောင်းတန်မတ်ကြီးကဆိုပါရဲလှုပ်အားခကြဆင်းခြင်းဝင်ငွေကြဆင်းခြင်းစားသောက်ကုန်စည်နှုန်းမြင့်တက်ခြင်းကြောင့်ငွေကြေးဖောင်းပွားခြင်းနှင့်မြန်မာငွေဈေးတန်ဖိုးကြဆင်းခြင်းတို့သည်ထိခိုက်လွယ်သူများအတွက်ပုံမဒုက္ခဖြစ်စေကြောင်းလူပေါင်း 73.3 တန်းခန့်သည့်စားနပ်ရိက္ခာမလုံလောက်မှုကိုရင်ဆိုင်ရနိုင်သည်ဟုခန့်မှန်းထားပြီးကလေးသူငယ်9သိန်းခန့်မှာ2024ခုနှစ်တွင်အာဟာရချို့တဲ့မှုကိုရင်ဆိုင်ရနိုင်သည့်ခန့်မှန်းတွေ့ချက်ထားကြောင်းတန်မတ်ကြီးကထပ်လောင်းဆိုပါရဲနယူးယောက်မြို့ကုလသမဂ္ဂဌာနချုပ်၌2024ခုနှစ်အဆင့်မြင့်အရာရှိကြီးများအဆင့်နိုင်ငံရေးရာဖိုရမ်ဆွေးနွေးပွဲကို2024ခုနှစ်ဇူလိုင်လ10ရက်နေ့မှ18ရက်အထိကျင်းပခဲ့ပါရရှင်
ချင်းတော်လှန်ရေးအစုအဖွဲ့များကြားလက်တလောဖြစ်ပေါ်နေသည့်ပြိပခါများပေါ်ချင်းလူထု၏အမြင့်သဘောထားများကောက်ခံတဲ့သတင်းကိုနောက်ထပ်တင်ပြပါမယ်။ချင်းတော်လှန်ရေးအစုအဖွဲ့များကြားလက်တလောဖြစ်ပေါ်နေသည့်ပြိပခါများပေါ်ချင်းလူထု၏အမြင့်သဘောထားများချင်း Civic Movement CCM စာရေးကောက်ခံနေပါတယ်။ချင်းပြည်နယ်အတွင်းစစ်အာဏာရှင်ဖျောက်ချရေးအတွက်တက်ကြွစွာတော်လှန်နေကြသည်မှာ၃နှစ်ပြည့်မြောက်လာခဲ့ပြီဖြစ်ပြီးရင်းကာလအတွင်းစစ်ကောင်စီကင်းစင်သည့်ဒေသများလည်းပေါ်ပေါက်လာခဲ့ပါတယ်။တချိန်တည်းတွင်ချင်းတော်လှန်ရေးအင်အားစုများကြားပြိပခါများဖြစ်ပေါ်ကအချင်းချင်းပြစ်ခတ်တိုက်ခိုက်ရသည့်အနေအထားသို့ရောက်ရှိနေသည်ကိုစိတ်မကောင်းဖွယ်ရာတွေ့ရှိရပြီးပြိပခါများသည့်ဆီအာနာရှင်တော်လှန်ရေးစုသည့်ပန်းနိုင်ကိုနှောင့်နှင်းတားဆီးစေနိုင်သည့်အပြင်ချင်းလူမျိုးအချင်းချင်းကြားတဟဇာတဖြစ်ရေးချင်းမျိုးသားလက္ခဏာချင်းနေရှင်ဘီလဒင်းတိဆောက်ရေးနဲ့အနာဂတ်ချင်းပြည်တိဆောက်ရေးကိုပါထိခိုက်နိုင်စေသည့်အထိဦးတည်နေတာကြောင့်ချင်းလူထု၏အမြင်ကိုသိရှိနိုင်ရန်ဤစစ်တမ်းပြုလုပ်ရခြင်းဖြစ်တယ်လို့ဖော်ပြထားပါတယ်။စစ်တမ်းမှထွက်ပေါ်လာသည့်ချင်းလူထု၏အမြင်ကိုလည်းအများပြည်သူသိရှိစေရန်ထုတ်ပြန်ပေးမည်အပြင်ရရွာဒေသအခြေပြုညှိနှိုင်းဆောင်ရွက်ရာတွင်အထောက်အကူပြုစေနိုင်သည့်အခြေခံစစ်တမ်းအဖြစ်ရည်ရွယ်၍ Chin Civic Movement CCM မှသဘောထားကောက်ယူရခြင်းဖြစ်တယ်လို့သိရပါတယ်။ထို့ကြောင့်ချင်းညီကိုမောင်နှမများအနေဖြင့်အောက်ပါ link ရှိ survey form ကိုအချိန်3မိနစ်ခန့်ပေးပြီးဖြည့်ဆို့ပေးကြပါရန်အတွက် Chin Civic Movement မှဖိတ်ခေါ်လိုပါကြောင်းထုတ်ပြန်ထားပါတယ်ရှင်။ဆလပီစစ်ကောင်စီယာယီသမရမြင့်ဆွေအာယုံကြောများနှိကွေးတုံဆိုင်သည့်ယောဂါကြောင့်ပုံမှန်စားသွားလာလှုပ်ရှားမှုမရှိတော့တဲ့တဲ့ရင်ကိုတင်ပြပါမယ်။အကြမ်းဖက်စစ်ကောင်စီကတင်မြှောက်ထားသောယာယီသမရမြင့်ဆွေသည်အာယုံကြောယောဂါခံစားနေရပြီးပုံမှန်အတိုင်းစားသွားလာလှုပ်ရှားမှုမရှိဘဲဖြစ်နေကြောင်းစစ်ကောင်စီကယင်းနေ့ညပိုင်းတရင်ထုတ်ပြန်ထားပါတယ်။2023ခုနှစ်နှစ်စံပိုင်းမှစတင်၍ယာယီသမရမြင့်ဆွေသည်လှုပ်ရှားရာတွင်တုံဆိုင်နှိကွေးခြင်းအစားတောင်နေပါခြင်းတို့ကိုစတင်ခံစားရသည့်အတွက်စေကူတမှုခံယူနေရကြောင်းယုံကြောများနှိကွေးတုံဆိုင်သည့်ယောဂဝေနာခံစားနေရသဖြင့်2024ခုနှစ်ဧပြီလ15ရက်မှ2024ခုနှစ်ဧပြီလ19ရက်နေ့အထိစင်ကာပူနိုင်ငံမောက်အဲလစ်ဇဘက်ဆေးရုံတွင်အုံနှောင့်နှင့်အာယုံကြောဆိုင်ရာစစ်ဆေးကူတမှုခံယူခြင်း2024ခုနှစ်မေလ29ရက်နေ့မှ2024ခုနှစ်ဇွန်လ18ရက်နေ့အထိရန်ကုန်စစ်ဆေးရုံတွင်ဆေးဝါးကူတမှုခံယူခြင်းများလုပ်ဆောင်ခဲ့ကြောင်းရင်းကာလတွင်ယာယီသမရမြင့်ဆွေ၏ဝဲနှင့်ယာမျက်စိများတွင်ဖြစ်ပွားလျက်ရှိသောတိမ်များခွဲစိတ်ခဲ့ရပြီးခွဲစိတ်မှုအောင်မြင်ခဲ့ကြောင်းတို့ရတွင်အာယုံကြောယောဂါမှမူပြန်လဲကောင်းမွန်တိုးတက်လာခြင်းမရှိကြောင်းစစ်ကောင်စီကပြောဆိုထားပါတယ်။ယာယီသမရမြင့်ဆွေကိုစစ်ဆေးရတွင်ပုံမှန်စားသွားလာလှုပ်ရှားမှုမရှိတော့ဘဲဂျမ်းမိုင်းမှလည်းတိုးတက်ကောင်းမွန်လာခြင်းမရှိသေးတာကြောင့်စစ်ကောင်စီဂျမ်းမိုင်းဝန်ကြီးဦးဆောင်သောဂျမ်းမိုင်းစောင့်ရှောက်မှုအဖွဲ့ဖွဲ့စီပြီးဂျမ်းမိုင်းစောင့်ရှောက်ပေးထားရကြောင်းလက်ရှိတွင်နေအိမ်တွင်ဆေးခွင့်ယူ၍ဆေးဝါးကုသမှုခံယူနေစေဖြစ်ကြောင်းစစ်ကောင်စီကဇူလိုင်လ18ရက်ညပိုင်းတွင်ထုတ်ပြန်ထားပါတယ်ရှင်။မြမရေနာနဲ့တဘာဝတံငွေလုပ်ငန်း MOGEC ကနေစီအုပ်စုဟာဒေါ်လာတန်80မှဒေါ်လာတန်100ကြားလစဉ်ရရှိနေပြီးနိုင်ငံတကာကပိတ်ဆို့အရေးယူဖို့လိုအပ်နေတဲ့သတင်းကိုတင်ပြပေးသွားပါမယ်။မြမရေနာနဲ့တဘာဝတံငွေလုပ်ငန်း MOGEC ကနေစီအုပ်စုဟာဒေါ်လာတန်80မှဒေါ်လာတန်100ကြားလစဉ်ရရှိနေပြီးနိုင်ငံတကာကပိတ်ဆို့အရေးယူဖို့လိုအပ်တယ်လို့ဆိုပါတယ်။ဇူလိုင်လ18ရက်မှာသွေးစွန်ငွေဖြတ်တောက်ရေးလှုပ်ရှားမှုကမ်ပိန်းအဖွဲ့ကဖော်ပြပါတယ်။အကြမ်းဖက်စီအုပ်စုရဲ့လူအခွင့်အရေးချိုးဖောက်မှုစစ်ရာဇဝတ်မှုတွေထင်ရှားဆိုင်ရန်ကားနေမှုတွေပြုလုပ်အကြမ်းဖက်နိုင်ဖို့အတွက် MOGEC ကနေစစ်အုပ်စုဟာဒေါ်လာတန်80မှဒေါ်လာတန်100ကြားလာဆင်ရရှိနေပါတယ်။နေမီတွေတစတစဆုံးရှုံးမှုကြီးမားလာတဲ့အကြမ်းဖက်စစ်အုပ်စုအတွက်အခုစုလက်နက်လေးရင်စီဝေယူနေတဲ့ဒေါ်လာငွေကြေးလေပတ်တာကိုပါထိခိုက်မှုတွေရှိလာတဲ့အထိအရေးနိုင်နေပြီးဆက်လက်အကြမ်းဖက်ရန်ကားလူတက်ဖို့အတွက်လိုအပ်တဲ့ငွေပမာဏကိုလည်းမြမရေနာနဲ့တဘာဝတန်ငွေလုပ်ငန်းစီကဒေါ်လာရရှိလေပတ်နေပါတယ်လို့ဖော်ပြပါတယ်။ဒီလိုအကြမ်းဖက်စစ်အုပ်စုအတွက်ပြစ်မှုကျူးလွန်နိုင်ဖို့ထောက်ပံ့အားပေးနေတဲ့ MOGE ကိုနိုင်ငံတကာကပိတ်ဆို့အရေးယူဖို့လိုအပ်နေလို့ဆိုပါတယ်။ဒါ့အပြင်ပြီးခဲ့သည့်6လအတွင်းအရက်ဖက်ပြည်သူများကိုပြစ်မှတ်ထားပြီးအကြမ်းဖက်စစ်အုပ်စုက၄ချောင်းမှတိုက်ခိုက်မှု၅ဆတိုးမြင့်လာခဲ့လို့အစိုးရခန်းစာများကဖော်ပြပါတယ်။ MOGE လုပ်ငန်းဟာအကြမ်းဖက်စစ်အုပ်စုအတွက်အသက်ရှူချောင်စေတဲ့လုပ်ငန်းတစ်ခုဖြစ်လဲပတ်နေပြီးနိုင်ငံတကာက MOGE ကိုအပြည့်အဝအရေးယူပိတ်ဆို့ဖို့လိုအပ်နေသေးပါ။ဒါကြောင့်အဖက်ဖက်ကရှုံးနိမ့်နေတဲ့အကြမ်းဖက်စစ်အုပ်စုကိုဆက်လက်မရှင်းတန်နိုင်အောင်လူထုလှုပ်ရှားမှုတွေမှာဆက်လက်တိုက်ပွဲဝင်ကြရအောင်မလို့သွေးစွန်ငွေဖြတ်တောက်လှုပ်ရှားမှုကမ်ပိန်းအဖွဲ့ကဆိုပါရရှင်ဇွန်လအတွင်းရန်ပုံငွေအများဆုံးစုဆောင်းပေးတဲ့အဖွဲ့20စီးရင်ကို PRF ဖော်ပြတဲ့တင်ကိုတင်ပြပေးသွားပါမယ်။ဇွန်လအတွင်းရန်ပုံငွေအများဆုံးစုဆောင်းပေးတဲ့အဖွဲ့20စီးရင်ကို PRF ကဖော်ပြလိုက်ပါတယ်။ဇူလိုင်18ရက်မှာ People Revolution Supply Family ကအသိပေးဖော်ပြပါတယ်။ပြည်သူ့ကာကွယ်တပ်သားတွေကိုထောက်ပို့နိုင်ဖို့အတွက်အစစ်စစ်ဆောင်ရွက်ရတဲ့လုပ်ငန်းစဉ်များထဲမှာပြည်တွင်းပြည်ပဖရိုက်ဇာများရဲ့အခန်းကဏ္ဍဟာအရေးကြီးလာပါတယ်။ဒီတာဝန်ကိုပါဝင်ထမ်းဆောင်ပေးကြတဲ့ဖရိုက်ဇာများအားလုံးကိုလေးစားဂုဏ်ပြုအပ်ပါတယ်။2024ခု
နှစ်ဇွန်လအတွင်းအင်တိုက်အားတိုက်တာဝန်ထမ်းဆောင်ခဲ့ကြသောဖန်ရိုက်ဇာများထဲမှရန်ပုံငွေအများဆုံးစုဆောင်းပေးခဲ့ကြတဲ့အဖွဲ့20ကိုဖော်ပြလိုက်ပါတယ်လို့ဖော်ပြပါတယ်။အဆိုပါအဖွဲ့20စီးရင်တွင် We Are One, CSC, နှွေးဦးရောင်ချီအဖွဲ့, We Play CDM, OFP, FR စတဲ့အဖွဲ့များပါဝင်ပါတယ်။ပြီးခဲ့တဲ့ဇွန်လမှာရတဲ့ထောက်ပံ့ငွေဒေါ်လာ 93,500 ကမြေပြင်အယောက် 38,000 လောက်ပဲထောက်ပံ့နိုင်ခဲ့ပါတယ်။နောက်တန်းထောက်ပို့ကရှေ့တန်းမြေပြင်ရဲ့တဝက်တတာပဲရှိလို့နောက်တန်းထောက်ပို့တွေအများကြီးလိုနေပါသေးတယ်။ဒေါ်လာ20ဆိုတာဒီမိုကရေစီအတွက်ဈေးအလွန်ပေါ်ပါတယ်။မြန်မာပါမှပေါ်ပေါ်နေရမယ်နော်။ WPC ရဲ့ PRF အဖွဲ့ဝင်များဈေးမလျှော့ပဲထောက်ပို့လာခဲ့ကြလို့နံပါတ်4ကိုရောက်သွားပါပြီ။ရောက်တဲ့နေရာကပြတ်မကျသွားအောင်ထောက်ပံ့နေသူများရဲ့ကူညီကောက်ခံပေးသော FR များအားလုံးဆက်ကြိုးစားသွားကြပါစို့လို့တိုက်တွန်းရင်းဂုဏ်ယူစွာဥညွတ်လိုက်ပါတယ်လို့ We Play CDM ကအတိပေးဆိုထားပါတယ်ရှင်။အာဇာနီနဲ့အကျိုးလူထုလှုပ်ရှားမှုပြုလုပ်တဲ့တရင်ကိုနောက်ဆုံးတင်ပြသွားပါမယ်။ကလေးမျိုးလူထုတိုက်ပွဲဥဆောင်ကော်မတီအနေဖြင့်ဇူလိုင်လ19ရက်နေ့တွင်ကြာရောက်သည့်89နှစ်မြောက်အာဇာနီနဲ့အထိမ်းမှလူထုတပ်ပိတ်ကိုတော်လှန်သောကလေးမျိုးဒေသခံပြည်သူလူထုတရက်လုံးနဲ့ပြုလုပ်ခဲ့ကြကြောင်းထုတ်ပြန်ထားပါတယ်။မိဘပြည်သူများအနေဖြင့်အကြမ်းဖက်စစ်အုပ်စု၏ဖိနှိပ်မှုကိုငင်းခံမနေဘဲစစ်အာဏာရှင်စနစ်ကိုကျေးလက်ပုံကံမြို့ပြဖီဆန်ကတော်လှန်ရေးမိစာအမြင့်ဆုံးတို့မြင့်တင်ကကြာရကဏ္ဍအသီးသီးမှပါဝင်တိုက်ပွဲဝင်နေရာတိုက်တွန်းထားပါရဲ့ရှင်အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio UNG တင်ထောက်မင်းတီဟန်မင်းစစ်သွင်းနဲ့ Kashel ကပေးပို့ထားတာဖြစ်ပါရဲ့ရှင် Radio UNG ရဲ့မနက်ခင်းအစီအစဉ်တွေကိုနားဆင်နေရတာဖြစ်ပါတယ်အခုဆက်လက်ပြီးတော်လိုင်းကြပြတဲ့ဘက်ကနားဆင်ရမှာဖြစ်ပါတယ်နေတင်တိုင်းရေးသားထားပြီးတော့လွတ်လပ်နေဦးခန်းစားရွတ်ဖတ်ထားတဲ့ကြပြရဲ့ညီကကျေပြန်လန်းသေးလို့အမိရပါရဲ့ရှင်ကျေပြန်လန်းသက်ကဘာကြီးတဲ့ကြွန်ကြလာတဲ့လူငယ်တောင်ပန်းရွက်ချောက်ကိုနင်းပြီးတောမီကိုလှုံနေရင်ဝကမီးထက်ကြောတန်ရာပိုနဲ့လို့ပိုနဲ့တဲ့ဘဝကိုတူးရတယ်မိသေးမှလည်းဒီကောင်တွေကိုမအေးပေးလို့ငါတို့ဆိုတယ်တယံစာတဆိုတာပထဝီစာအုပ်ထဲကခုံထွက်မလာတဲ့ကျွဲဝမှုဘောကဗေဒဆိုတာចောင်းသားတွေအလွတ်ကျရမယ်အိမ်စာစီပွားရေးဆိုတာမအေယိုးတွေရဲ့တနတ်ဖြာငါတို့မှာကြောင်းတက်ရင်နိုင်ငံတော်သချင်းဆိုပြီးကြောင်းဆင်းတဲ့အခါအိမ်မပြန်ရဘဲစီတုတ်ဘူးတဲ့ပြန်ဝင်ကြရတယ်ရုပ်ရှင်ယုံမှာချစ်သူကိုအနမ်းမပွင့်ရသေးဘူးနိုင်ငံတော်လံကိုစောက်တလွဲအလေးပြုနေရနိုင်ငံတော်ရဲ့ပွဲလန်းတပင်မှာအလံတော်ဟာတုတ်ပိုးအပြည့်နဲ့တလူလူလွင့်လို့အရွယ်လဲမတူကျဲလဲမဖြူရတဲ့ဘဝ fuck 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 ပဲတနက်ကတင်ယိုးညွန်တန်းဖြစ်လာတဲ့အခါလူငယ်ကိုကျဲလို့အတန်ထွက်ရတယ်စောက်တလွဲလော့ချင်နဲ့မြစ်ကမ်းပေးအိမ်ကြီးမဲ့တွေကိုဖမ်းပြီးဆင်းရဲမွဲတေမှုကိုတိုက်ဖြတ်ပုတ်တိုးနေတဲ့မွေတွေရဲ့တမိုင်းကိုလက်ဆင့်ကမ်းပြီးအနာကတ်ဟာလူငယ်လူရည်စရာပလတ်စတာကတ်တယ်ငါတို့ဟာမတရားမှုကိုပြစ်ပေါက်မဲ့အုတ်ညီခဲတွေနောက်တစ်ချိန်မှာဂျင်လီးတွေဖူးရမယ်ဖះဟာငါတို့မြို့ပြင်မှာလူသေးရင်လူသေးတွေမြို့ပြင်မှာနှစ်ခါမသေးစရာဘူးဟဲ့ဆွေးမြည်နေတဲ့ရည်စည်းချောင်းကြီးကိုလည်းလှံမှောက်ပြစ်လိုက်မယ်မူသားမပါတဲ့မြင့်မင်းကိုစီးဟစ်တလာရဲ့နှခမ်းမွေးပြီးရင်နောက်ထပ်ဆွဲနှုတ်ခြင်းတဲ့အိဆာဟာမိဆာတွေရဲ့အာယုလမ်းကြောင်းဖြစ်တယ်အုတ်ထုတ်ကိုနောက်ပြန်ဆောင်းမယ်ရန်သူကောင်းကိုပုံတီးမယ်ငါတို့ရဲ့တက်တူးမှာမြစ်တေတွေမပါစေရပေါင်းပြီးစစ်ပြုတ်တဲ့ငါတို့ကိုမြစ်ဆောင်မထိုးနဲ့ရန်သူနယ်မြေစီတာဝဲပစ်ဒုံးကြီးအဝေးကြီးလှမ်းပစ်လိုက်တယ်လို့သေးကော့ပန်းမယ်စောက်သေးကွဲချင်းကွဲမယ်ဆက်နလရာသည်တိဖို့ဆိုရန်သူသေပန်းနဲ့ဖိကြမယ်တော်ယူတောင်ယူမှာအသက်ကိုအလံလွှင့်ထားလို့ငါတို့ဟာကျေပြန်စင်စင်ပါပဲလူငယ်လို့စာလုံးပေါင်းတဲ့အခါခမည်းတော်ရဲ့အုတ်ထုတ်တွေကိုချွတ်ပြီးဥညွတ်ထားရပါလိမ့်မယ်။ဆုတ်ဖြဲပြစ်ရမယ်လေဘူးပေါင်းတွေထဲကအမည်နာမများစစ်ကြီးမပြီးခင်ပေလို့ရပါပြီ။မတရားတာကိုမတရားဘူးလို့ပြောဖို့နောက်မကျသေးဘူး။ကြောင်လက်သေးဝက်ပြီးလာအားလုံးပြီးရင်လမ်းမြအားလုံးဖွင့်လိုက်မယ်။ပန်းများအားလုံးပွင့်လိုက်မယ်နေတွင်နိုင်
ရေဒီယိုအန်ယူဂျီရဲ့မနက်ခင်းနောက်ဆုံးအစီအစဉ်အနေနဲ့တော်လန်ဟီတေဂီတာမှာတော့ယူဇော်ရေးသားထားပြီးတော့ဘယ်လာခန်းမှုတည်ဆိုထားတဲ့ငါတို့ရဲ့ General ဆိုတဲ့သချင်းတပုံနဲ့ပဲဒီကနေ့ရဲ့Radio NUG ရဲ့အစည်းအဝေးတွေကိုခਿੱတရရနိုင်ပါမယ်။မြန်မာစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်တွေမှာပြန်လည်ဆုံးဖြတ်ကြပါစို့။ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းဒို16မီတာ7ဒသမ9မဂါဟတ်ဇ်၊ညပိုင်း၈နာရီခွဲမှာလိုင်းဒို25မီတာ17ဒသမ6မဂါဟတ်ဇ်တို့မှာဓာတ်ရိုက်ဖန်ယူနိုင်ပါပြီ။မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့Radio NUG အဖွဲ့သူအဖွဲ့သားများကဆုတောင်းလိုက်ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့စက်သွေးရေးတရင်အချက်အလက်နဲ့ဤပညာဝန်ကြီးဌာနကထုတ်ပြန်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလှူအားပေးများရဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်။